ปายาตาริโซบาตาริโซบาไอ้โตเตซันโตซันโซบาสติคลองตองโซบาโหเลไอ้จอลาลาคันนี่เตซันมาไอ้โตคันโจลองลาคันมรีဟုတ်ပါရောအစ်တီခေါင်းတောင်းဆိုရီကိုရှင်နာမေကဖိဖို210အောက်ပါအကိုအစားပါလေFacebook 210အောက်ပါအကို Facebook က210အကောက်လူနာမေကပါကခိုင်ထူပါအကိုကိုခိုင်ထူပါနော်ဟုတ်ပါရောအကိုကနေပြီးကေဇာနိုင်ငံဇာမရုံမှာရောက်ဟင်းနေပါလေခိုင်နေတာပထုံထာနေကအကိုပထုံထာနေကဆိုင်နေတာပထုံထာနေဟုတ်ပါရောဟုတ်ပါရောအစ်တီခေါင်းကိုနေပြီးကေအတူထဲတောင်းဆိုပြီးစားပါလေအော်ဒီကောင်ကိုကျွန်တော်လက်ခံနေဒီကောင်ကိုဒီကျွန်တော်ဒီအဝေးရောက်နေတဲ့ကျွန်တော်ခိုင်မျိုးမျိုးစုဒီအားလုံးကိုဒီပုတ်ပေကိုမေကိုဒီတရားအမှုပြေရပ်တဲ့နောက်ထောင်ကိုရေစုကတည်းကအားလုံးသူ့အတွက်ရေစုလို့ကျွန်တော်တောင်းဆိုရတော့ခိုင်ပါတယ်ကျွန်တော်ကိုယ်လည်းအကောင်းကြီးဟိုကိုက်ကြည့်တဲ့ခွင့်ချက်ပေးလို့ပါဟုတ်ပါတယ်ကျွန်တော်တနားနေငယ်ထောက်လောင်းပြလိုက်ပါမယ်မကရရှင်ပါပါဟုတ်ပါရဲ့အဲ့ကိုကျေးဇူးများကြီးတောင်းပါတယ်နားအကိုဟုတ်ပါတယ်ကျေးဇူးတောင်းပါတယ်ဟုတ်ပါရဲ့ဆလပိကခန်းစားနာဆံပတိခေါင်ကခိုင်ကြိုလောင်းတီဆိုထပရိလက်ခိုင်မီဆိုရီတိခေါင်မှာဖိုက်ပါရိအတိခေါင်ကနေပြီးကေထိုင်းနိုင်ငံပထုံးဌာနီမာနေပြီးကေရဟိနေကိုခိုင်ထူကလေးတော့ခိုင်ကြိုလောင်းတီဆိုထရိလက်ခိုင်မီဆိုရီတိခေါင်ရှိကိုတောင်းဆိုပြီးတော့ပါရိအတိခေါင်ကနေပြီးကေကျွန်တော်တို့အဝိမာရဟိနေငတ်တွေအားလုံးတော့ရခိုင်မျိုးနဲ့စုတိအတူတူကိုပရိကိုရာကနေပြီးကေအာမင်တန်တာကြောင့်ရခိုင်မျိုးနဲ့ဇုတိတူအားလုံးခံစားနားဆောင်ဖို့အတွက်ဇုပိကေတောင်းဆိုပြရခွန်ဖိုက်ပါရယ်ဟောပါရောင်းကျွန်တော်တို့အားလုံးအဝိမရဟိနေငတ်တွေရခိုင်မျိုးနဲ့ဇုတိအားလုံးခံစားနားဆောင်နိုင်ဖို့အတွက်ပထုံဌာနီကကိုခိုင်ထူးတောင်းဆိုထားရယ်ခိုင်ကျော်လောင်းရဲ့လက်ခိုင်မီဆိုရီတိခွန်ချီကိုထောက်လွန်တောင်းဆက်ပြလိုက်ပါရယ်ခံစားနားဆောင်ကြကြပါမယ်